င်းရဲ့မြို့သားအစည်းအရုံး KNU နဲ့ဒီမိုကရေစီအကျိုးပြုကင်းရဲ့တပ်မတော် DKP တို့တော်ရင်တနေရာမှာလက်နက်ကြီးပစ်ခတ်မှုတွေအပါအဝင်ပူတွဲစီရေးလက်ကျင့်တဲ့ရုပ်သံပိုင်းတစ်ခုလူမှုကွန်ရက်စာမျက်နှာမှာပေါ်ထွက်လာခဲ့ပါတယ် Facebook မှာဗီဒီယိုကိုပို့တင်သူဟာနိုင်ပိုင်းတွင်းပြန်ဖြတ်သွားခဲ့ပေမဲ့အရောက်တိုင်းသတင်းဌာနကအွန်လိုင်းပေါ်ကနေတောင်းယူရရှိခဲ့ပြီးအဆိုပါရုပ်သံပိုင်းထဲမှာKNU နဲ့ DKP တပ်ဖွဲ့ဝင်တွေပူးပေါင်းပြီးစီရေးလက်ကျင့်နေတာတွေ့ရပါတယ် KNU တပ်ဖွဲ့ကနေ1994ခုနှစ်မှာခွဲထွက်ခဲ့တဲ့ DKP အဖွဲ့ဟာ2022ခုနှစ်စစ်တပ်ကအာဏာသိမ်းမှုအပြီးမှာစစ်ကောင်စီတပ်တွေဟာကင်းဒီပြည်နယ်အတွင်းထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့နောက်မိခင်အဖွဲ့အစည်း KNU ဖွဲ့နဲ့ပြန်လည်ပူးပေါင်းမယ်လို့သတင်းတွေထွက်ပေါ်လာခဲ့တဲ့နောက်စီရေးပူတွဲလက်ကျင့်တဲ့ရုပ်သံပိုင်းထွက်ပေါ်လာတာဖြစ်ပါတယ်။ဒီရုပ်သံပိုင်းတွေနဲ့ပတ်သက်လို့ KNU တပ်မဟာ6အတွင်းကကရင်စစ်ဘက်သတင်းအရင်းမြစ်များကိုမေးမြန်းကြည့်ရမှာ KNU နဲ့ DKP တပ်ဖွဲ့ဝင်တွေပူးပေါင်းပြီးအခုနှစ်လယ်ပိုင်းကစီရေးလက်ကျင့်ခဲ့တာမှန်ကန်ကြောင်းအတည်ပြုပြောဆိုပါတယ်။ဒီရုပ်သံပိုင်းထဲမှာတော့KNU နဲ့ DKP တပ်ဖွဲ့ဝင်တွေဟာအတူတူလက်နက်ကြီးပစ်ခတ်ဖို့တွက်ချက်တာတွေလက်နက်ကြီးတွေပစ်ခတ်တာတွေပူးပေါင်းလှုပ်ဆောင်နေတာတွေ့ရပါတယ်။လက်ရှိမှာတော့စစ်ကောင်စီရဲ့အရှိတောင်တိုင်းစစ်ဌာနချုပ်နဲ့ကယ်ဝတန်းဒေသတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်တွေဟာကီပင်းနယ်အတွင်းကမြဝရီကော့ကရိတ်ကြားရေးစေကြီးစတဲ့ဒေသတွေက KNU ထိန်းချုပ်နေမိတဲ့ထိုးစစ်ဆင်နေပြီးလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေမကြာခဏပြုလုပ်နေပါတယ်။စစ်ကောင်စီဘက်ကထိုးစစ်ဆင်မှုတွေကို KNU လက်အောက်ခံ KNLA KNDO နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကအပြင်းထန်ခုခံတိုက်ခိုက်နေတဲ့အတွက်တိုက်ပွဲတွေမကြာခဏဖြစ်ပွားနေပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကအထူးကြိုက်ကြဆုံးများသလိုတော်လိုင်းအင်အားစုတွေဘက်မှလည်းထိကြိုက်ကြဆုံးမှုတွေလည်းရှိနေပါတယ်။ဒီလိုစီရေးပဋိပက္ခတွေပြင်းထန်နေချိန်မှာ KNU နဲ့ DKP ပြန်လည်ပူးပေါင်းပစ်ခတ်ရင်တော်လိုင်းအင်အားစုတွေဘက်ကစူးစိမှုအကောင်တွားနိုင်မှာဖြစ်ပေမဲ့ DKP ထိပ်ပိုင်းခေါင်းဆောင်တချို့တွေဟာအနာသိစစ်တပ်နဲ့ရင်းနှီးချက်ဆက်ဆံရေးတွေနဲ့စီးပွားရေးအကျိုးအမြတ်တွေအရ DKP ဟာ KNU နဲ့ပြန်လည်ပူးပေါင်းဖို့မလွယ်ကူနိုင်ဘူးလို့တုံ့တန်မှုတွေရှိနေပါတယ်။ဒီလိုစီးရေးအရ KNU နဲ့ DKP ပူးပေါင်းဆောင်ရွက်မှုတွေကြောင့်မကြာခင်ကရင်တော်လိုင်းတပ်ဖွဲ့နှစ်ခုတရားဝင်ပြန်လည်ပူးပေါင်းပြီးစစ်ကောင်စီကိုပူးတွဲတိုက်ခိုက်မှုတွေလွတ်ဆောင်သွားမလားဒါမှမဟုတ်ရင်အရင်လို DKP ကဒီစီရေးကိစ္စတွေမှာဝင်မပါဘဲရက်ကြည့်ပြီးစစ်ကောင်စီနဲ့အလိုက်တက်ဆက်ဆံမှုတွေဆက်လုပ်နေမှာလားဆိုတာစောင့်ကြည့်သွားရမှာဖြစ်ပါတယ်